เจลี่ตะถาวอ่ะซาเกราเจลี่ตะถาวตะถาวลงเนี่ยตะนี่ก็ไล่อ่ะตะนาตะถาวย้ายพี่แล้วไอ้ตะถาวอ่ะแต่สีก้าเนี่ยกုံทัวบาเลยอะโชมินทมี่เนี่ยณีพี่แล้วอะแต่แน่ๆยาลาลูกไม่เอโอซึนลาได้ฌัพพุฤเนี่ยရှင်อันนี้รู้ว่ายูยูฌัพพุဖြစ်တဲ့အတွက်ဘယ်လိုခေါ်မလဲပို့ပြီးစ조사ရတာပေါ့เนาะနေရာပေးတာအချင်းကြတော့กว่าတယ်လေအကယ်ဒမီဘုတ်ခွဲရပဲဒေါက်တာဦးမျိုးတင်သေးတယ်ဘယ်သူနဲ့ရှင်လို့မရလို့ဘယ်သူနေနဲ့ဘယ်လိုလုပ်လို့မရလို့ဆိုတဲ့ဟာတွေနဲ့အားလေးတွေစကားသံလေးတွေပြန်ကြားရတဲ့အတွက်ပီတိဖြစ်ပါတယ်အရင်တော့အန်တီဆောက်ဝမ်ကြီးကတော့အန်တီကလေဟိုဗာလဲအမာခံနေအစွာခံနေရမ်းများပါလေဝင်မြင့်နာတွေများတယ်အခုနောက်ပိုင်းကျတော့ဒရမာဘက်ကိုတော့ပြန်များအန်တီက1998ခုနှစ်တည်းကမြမရုပ်မြင်တရုပ်ဆောင်ရွေးချယ်ပွဲကတက်လာတာဆိုတော့နှစ်စိတ်တော့ကြောပဲပေါ့ကျူစားပါတယ်ဘာမလို့ကျူစားလဲဆိုတော့အန်တီတို့ဒီဟိုဗာလဲအရင်မင်းသားမင်းသမီးတွေကနေပြီးတော့မအေးဇက်ဖို့ကိုဆင်းလာတာမဟုတ်ဘူးလေအထူးမင်းသမီးတွေကနေပြီးတော့အတန်တန်ရလာလို့မအေးကိုဆင်းလာတဲ့ဇက်ဖို့တွေနဲ့ရှင်အန်တီတို့ကယူယူဇက်ဖို့ဖြစ်တဲ့အတွက်ဟိုဘယ်လိုခေါ်မလဲပို့ပြီးကျူစားရတာပေါ့နော်နေရာပေးတာချင်းကြတော့ကွာတယ်လေအဲအဲ့လိုလေးဆိုအန်တီတို့ကပို့ပြီးတော့ကျူစားရပါတယ်လာလာကနေစားပြရလေတော့ကွာဝိုင်းကိုကြည့်ရတော့ဒေးလီတထောင်ကစားခဲ့တာပါဒေးလီတထောင်တထောင်လုံးနဲ့တနေကိုလဲရတာအဲ့တနတထောင်ရိုက်ပြီးတော့အဲ့တထောင်ကလည်းတစီကားနဲ့ကုန်သွားပါတယ်ဒေးလီတထောင်ရစရောအန်တီမိသားစုအတွက်ကြတော့မိသားစုအတွက်မပါလို့ပေါ့သမီးရဲ့ပါလို့ရှိရင်ဘယ်ဖြစ်မလဲအန်တီဝါသနာအရာပဲလုပ်နေတာမိသားစုကအန်တီဟာနဲ့စားရတာမဟုတ်ပါဘူးဒီခေတ်ကလည်းသိရတဲ့အတိုင်းမဟုတ်လားအမှုပညာရှင်တွေချစ်ကြတဲ့ခေတ်ဆိုတော့သားသမီးတွေကလည်းကို့မအေးအမှုပညာရှင်ဖြစ်တာကိုသူကအားပေးကြပါတယ်သဘောကျပါတယ်လှုပ်လှုပ်လှုပ်ဆိုတာတွေဒီပဲအန်တီတို့အနေနဲ့ကတော့ရန်ကိုနေရာတနေရာရောက်ဖို့ကခက်ခဲတယ်ရှားပါပါတယ်အန်တီတို့ကိုနေရာပေးပြီးတော့ရိုက်တဲ့ဒရိုက်တာတွေလည်းရှားပါတယ်အဲရတော့ရခဲ့ရတဲ့ဟာတွေတန်းလဲအန်တီကစူးစမ်းပါတယ်မမရရဆိုလို့ရှိရင်အခုနေကြီးမှာရွှေကြီးလောင်းဆိုတော့ဇကားမှာအန်တီကအံပုံကျွတ်တဲ့အကြောင်းဆရာမကြီးနေရာတရုပ်ဆောင်တာလဲဘာပဲဖြစ်ဖြစ်နေရာလေးတစ်ခုရခဲ့ပါတယ်နောက်ပြီးတော့ကျောမာကလုံးရင်မာနဂါဆိုတော့ဇကားမှာမြင့်မြတ်တို့ကျော်သူတို့နဲ့အန်တီကအယူမာကြီးနေရာနေပြီးတော့မြင့်မြတ်ရဲ့မွေးစားအမေနေနဲ့တရုပ်ဆောင်ခဲ့တာလဲနေရာလေးတစ်ခုရခဲ့ပါတယ်အဲ့လိုရခဲ့တဲ့ပေးခဲ့တဲ့နေရာတော့အန်တီကတော့စူးစမ်းပါတယ်စူးစမ်းတဲ့အမြပြန်ပြီးတော့ကြားရတဲ့ရက်လက်တွေပြိတ်သက်ပေးတဲ့အကယ်ဒမီကတော့ရပါတယ်။မမရရဇကားကတော့အန်တီကဟိုဗီဒီယိုတွေကများတယ်လေ။ကားရနေတယ်။ဟိုဘာပဲပြောပြောအန်တီကအန်တီရက်ရတဲ့ကားမှန်သမျှကိုအကုန်လုံးကတကယ်ကိုမမရရကြီးပဲ။အဓိကကတော့တမီးရဲ့လူဆိုတော့သိကြမလား။ရုပ်ရှင်ကားကြီးတွေထဲမှာနေရာရရင်ခွင့်ရရရင်မမရရဆိုတော့ခုနအန်တီပြောသလိုပေါ့။အကယ်ဒမီတန်းဝင်တဲ့ကားတွေဖြစ်ချင်တော့ကိုပါတဲ့ကားတွေကလည်းသူတို့ဟိုစကားတွေရွေးပွဲတွေထဲမှာပါတဲ့ခါကျတော့အဲ့ဒီကားလေးတွေပဲမှတ်မှတ်ရရပါပဲအဲ့လိုပေါ့ဟိုကားတွေဆိုမကေုံကြီးအရန်ကောင်းတာပဲဟိုအကယ်ဒမီဟိုရွေးတဲ့စစ်စီတဲ့အဖွဲ့အဟိုကအတန်နဲ့ပြန်ကြားလာတယ်လေဟိုတခါဆိုတိရတဲ့အတိုင်းပဲရုပ်ရှင်လောကမှာတကယ်နာမည်ကြီးတဲ့အကယ်ဒမီဆွေစင်ထိုက်လေဆွေစင်တိုက်ကအစားဟဲ့ငန်းညမလေးကျောမကလုံးရင်မန်တကားမှာအယူမလုပ်တာအရန်တော်တယ်ဆိုပီတိဖြစ်တာပေါ့သူတို့လိုလူကြီးတွေကချီးကျူးတယ်နောက်ပြီးဒီအကယ်ဒမီဘုတ်ခွဲရပဲဒေါက်တာဦးမျိုးတင်သေးတယ်ဘယ်လိုနဲ့ရှင်လို့မရလို့ဘယ်သူနေနဲ့ဘယ်လိုလုပ်လို့မရလို့ဆိုတဲ့ဟာတွေနဲ့အားလေးတွေစကားသံလေးတွေပြန်ကြားရတဲ့အတွက်ပီတိဖြစ်ပါတယ်အကယ်ဒမီရပါမယ်ကိုယ်မြင်ရတယ်ဆိုတော့လေအာဝန်တာပါတယ်ဟုတ်ကဲ့ပါလွဲသေးပဲပေါ့အခုထိအောင်လွဲသေးပါပဲမျောလဲမမျောလဲမအောင်ဘာလို့ဆိုအန်တီတို့ကဟိုနာမည်ကြီးတွေမဟုတ်ဘူးလေဟိုရဖို့အခွင့်ရရလဲအရန်ရှားတယ်အဲ့ဒီကျောမကလုံးရင်မာနဂါဆိုအန်တီကထင်တော့မထင်တော့ဘူးဒီလို daily ခေါ်တာလေဩဒီလိုပဲပြီးသွားမယ်ဒါပေမဲ့အန်တီကအန်တီရတဲ့စာရုပ်ကိုစူးစမ်းစူးစမ်းတော့မမျောလဲမနဲ့အဲ့လိုနာမည်လေးကထွက်လာတာမထင်တော့ပါဘူးလောက်တော့လုတ်ပြီးတော့လည်းပြီးသွားတာပါပေါ့နော်ဒါမဲ့သူတို့နောက်အဲဒီမှာအကယ်ဒမီဘာညာကြီးကြတော့မှအဲဒေါက်ခင်ဦးမျိုးအရန်ချီချူးနေကြတယ်ဘာညာအဲ့လိုပေါ့ကိုအချင်းချင်းအာစကားဆက်တဲ့နေရာမှာလည်းနာမည်ကထွက်နေပြီလေအဲ့လိုလေးကြတော့ပီတိဖြစ်တာပေါ့တမီးရဲ့မရပါမဲ့လည်းရတဲ့ကဲ့သို့ပါပဲဟုတ်ကဲ့ပါအဲ့တော့မိသားစုနဲ့လည်းမိတ်ဆက်ပေးပါအောင်မဟုတ်ဘူးမဟုတ်ဆုံးပါပါအန်တီမျိုးသားအဆုံးသွားတာကြာပါပြီတမီးလေး2ယောက်ရှိပါတယ်မီးလေးယောက်ရှိပါတယ်မီးလေးယောက်ထဲမှာဟိုတမီးအကြီးအမွေးတဲ့မီးကြီးမင်းခန့်ဆိုတာလေးကတော့ဒီလောကနဲ့နည်းနည်းတော့စနေပြီပေါ့နော်သူဟိုဇကားလေးစရိုက်လာပါပြီပြောပြပါအောင်သူကြောင်းမိလဲအဲ तू อ่ะ तू อ่ะအရန်ဝါသနာပါတယ်ရုပ်ကလေးကလည်းဆွီဖြစ်တယ်ပေါ့နော်ဟိုဘယ်လိုခေါ်မလဲတင်နန်းနေပါတယ်ကလည်းခေါ်ချင်ကြတာပေါ့သို့သော်ကလေးကအခုလက်ရှိမှာ तू อ่ะမိသားစုအတွက်ကုမ္ပဏီမှာအလုပ်လုပ်နေတဲ့အတွက်ဒီဘက်ကိုအချိန်မပေးနိုင်တဲ့အတွက်
นี่ยยัดแต่งนี่ยังไงบ่เนาะใช่ไหมไปไหนเดี๋ยวลุ้นลงนี่ลูกที่การที่จะไปแต่งเดี๋ยวปลุกลีประมาณยังกูว่าแม่กูจะพาวิ่งอะไรกันได้ปองใจลีบ่เพื่อปลุกลีไปเสียงของมาสอนในลีบ่เออหนูบอกเออท้ายมีโอ้ยซินเยบาเลยชั้นน่ะได้ติวซามหมดป่ะเนาะโหซินเยได้เนี่ยติวซามมาว่ากูอ่ะไข่เนี่ยเลยไม่ได้ว่ะสก้านำเบอร์เนี่ยทุซันเลยซอนี่อ่ะเนี่ยเลยเปียวไปบ้างใช่ป่ะแล้วเราตะเกียบบ้ามาก็ไม่ติดอ่ะเนาะสก้านำเบอร์เนี่ยทุซันน่ะเว้ยติดเลยบาเยรู้တော့ไม่ติดอ่ะดิโหปาวันยามแม่ซลันเนี่ยอะหลูป่ะโหว่าแล้วโหตึกไม่ชั้นน่ะอูอเลแลดันซาปินาวินนี่เนี่ยเนี่ยซินเยเลยป่ะอะหลูป่ะตะมี้เนี่ยอยู่แม้ตะแมกก็ยังตะโบตูได้ไม่เอเตียอยู่เลยป่ะကျေချစ်တဲ့ပြည်သက်ကြီးအားလုံးကျမ်းမာချမ်းသာပြည့်စုံကြပါစေကတ်ကြီးသုံးပါပြရလဲကြော်လွှားနိုင်ပါစေ